င်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်။ပြည်ပတန်ယုံတယုံနဲ့မတ်စတက်ပြီးလှုပ်ဝက်စွာတွားရောက်တွေ့ဆုံမှုနဲ့ PPP ပါတီဥက္ကဋ္ဌတက်တက်ခိုင်နဲ့အဖွဲ့ဝင်ထက်တက်လှိုင်တို့ကိုအရေးယူမယ်လို့စစ်တပ်ကကြေညာလိုက်ပြီးပြည်ပဩဇာခံယူရင်နိုင်ငံရေးပါတီမှတ်ပုံတင်ကိုပါပယ်ဖျက်ရမယ်လို့စစ်တပ်ကထုတ်ပြန်လိုက်ပါတယ်။ဟုံးမလင်းလေတပ်စခန်းဌာနချုပ်ကဒုဗိုလ်မှူးကြီးအောင်ကျော်စွာနဲ့အဖွဲ့ကစစ်လင်ရင်တွေနဲ့ကုန်ပစ္စည်းနဲ့ခီးသည်တွေတင်ဆောင်ကကိုချိုးရှာစီးပွားရှာနေပါတယ်။အမေရိကန်မှာအစိုးရထောက်ပံ့ကြေးယူနိုင်ကြေးရှိတဲ့မြန်မာအပါအဝင်85နိုင်ငံကနိုင်ငံသားတွေအတွက်အခြေချဗီဇာထုတ်ပေးမှုတွေရပ်ဆိုင်းလိုက်တဲ့သတင်းပါဝင်ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်။အခုပထမဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ပြည်ပတန်ယုံတစ်ခုနဲ့မတ်စတက်ပြီးလှုပ်ဝက်စွာတွားရောက်တွေ့ဆုံမှုနဲ့ပြည်သူ့ရှေ့ဆောင်ပါတီ PPP ဥက္ကဋ္ဌတက်တက်ခိုင်နဲ့အဖွဲ့ဝင်ထက်တက်လှိုင်တို့ကိုအရေးယူမယ်လို့အကြမ်းဖက်စစ်တပ်လက်အောက်ခံရွေးကောက်ပွဲကော်မရှင်ကထုတ်ပြန်ကြေညာလိုက်ပါတယ်။ပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌတက်တက်ခိုင်နဲ့ဗိုလ်အလုံးမှုဆောင်အဖွဲ့ဝင်ထက်တက်လှိုင်တို့ကစစ်တပ်လက်အောက်ခံရွေးကောက်ပွဲကော်မရှင်ထံကိုခွင့်ပြုချက်တင်ပြခြင်းမရှိဘဲ2025ခုနှစ်ဒီဇင်ဘာလ18ရက်နေ့မွန်လွယ်နိုင်ကနေမွန်လွယ်3နိုင်အထိရန်ကုန်တိုင်းဗဟန်းမြို့နယ်နတ်မောက်လမ်းကစားတောက်ဆိုင်တစ်ဆိုင်မှာပြည်ပတန်ယုံတယုံကပုံကိုတချို့နဲ့မတ်တက်ဆင်ပြီးတရားဝင်လှုပ်ဝက်စွာတွေ့ဆုံခဲ့လို့သတင်းပို့တိုင်ကြားမှုရှိခဲ့ပြီးဒီကိစ္စကိုစုံစမ်းစစ်ဆေးခဲ့ရမှာမှန်ကန်ကြောင်းတွေ့ရှိရတဲ့အပြင်တက်တက်ခိုင်နဲ့ထက်ထက်လှိုင်တို့ကလည်းမှန်ကန်ကြောင်းဝန်ခံထွက်ဆိုခဲ့လို့လည်းစစ်တပ်ကသတင်းထုတ်ပြန်ထားပါတယ်။အဲဒါကြောင့်ပြည်သူ့ရှေ့ဆောင်ပါတီဥက္ကဋ္ဌတက်တက်ခိုင်နဲ့ဗဟိုအလုံးမှုဆောင်အဖွဲ့ဝင်ထက်ထက်လှိုင်တို့ကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမယ်လို့စစ်တပ်ကဆိုထားပါတယ်။ဒါအပြင်နိုင်ငံရေးပါတီတွေအနေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်400ခွန်ကပုံမှန်408နဲ့နိုင်ငံရေးပါတီမှတ်ပုံတင်ခြင်းဥပဒေပုံမှန်6စလုံးပါပြဋ္ဌာန်းချက်အရာပြည်ပဩဇာခံယူခြင်းမပြုရဆိုတဲ့ပြဋ္ဌာန်းချက်ကိုစောင့်ထိန်လိုက်နာရန်တာဝန်ရှိပြီးလိုက်နာရန်ပြက်ကွက်ရင်နိုင်ငံရေးပါတီအဖြစ်မှတ်ပုံတင်ထားခြင်းကိုပယ်ဖျက်ရမယ်လို့လည်းစစ်တပ်ကဆိုထားပါတယ်။နိုင်ငံရေးပါတီတွေအနေနဲ့နိုင်ငံခြားတိုင်းပြည်တစ်ခုခုရဲ့အဖွဲ့အစည်းသို့မဟုတ်လူပုဂ္ဂိုလ်တွေနဲ့တွေ့ဆုံရန်ရှိလာရင်ရွေးကောက်ပွဲကော်မရှင်ထံကိုကြိုတင်တင်ပြပြီးခွင့်ပြုချက်ရရှိမှသာတွေ့ဆုံရန်ဖြစ်ကြောင်းတင်းလော်တဲ့အစီအမံနဲ့စီးစစ်ခွင့်ပြုပေးမယ်လို့လည်းစစ်တပ်ကဆက်လက်ထုတ်ပြန်ပြောဆိုထားပါတယ်ရှင်။စကိုင်းသတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။စကိုင်းတိုင်းဟုံးမလင်းမြို့နယ်မှာဟုံးမလင်းလေတပ်စခန်းဌာနချုပ်ကဒုဗိုလ်မှူးကြီးအောင်ကျော်စွာနဲ့အဖွဲ့ကစစ်လင်ရင်တွေနဲ့ကုန်ပစ္စည်းနဲ့ခီးသည်တွေတင်ဆောင်ကကိုကျိုးစီးပွားရှာနေရလို့တက်တွဲသတင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရတယ်။ဟုံးမလင်းလေတပ်စခန်းဌာနချုပ်ရဲ့တမူးတူဖြစ်သူဒုတိယဗိုလ်မှူးကြီးအောင်ကျော်စွာနဲ့အဖွဲ့ဟာစစ်တပ်ပိုင်လေရင်တွေပေါ်မှာစစ်တီတွေရဲ့ပစ္စည်းတွေကိုအတင်မခံဘဲပြည်သူတွေကိုတော့ငွေကြေးတောင်းခံတာစစ်တပ်ပိုင်လေရင်ပြေးဆွဲကကိုကျိုးရှာစီးပွားရှာနေလို့တက်တွင်းသတင်းမြစ်ကပြပြပါရတယ်။ဟုံးမလင်းမြို့ကိုတက်လေရင်နဲ့လိုက်ပါစီးနှင်းလို့ရင်တအိုးကိုငွေကျပ်3သိန်းတောင်းခံပြီးဒီငွေကြေးတွေကိုလည်းလေတပ်အုပ်ချုပ်ရေးအဖွဲ့နဲ့တက်နယ်G2တို့ပူးပေါင်းကအောက်ခြေစစ်သားတွေနဲ့ပြည်သူတွေပေါ်အမျက်ထုတ်နေတာဖြစ်တယ်လို့လည်းသိရပါတယ်။ဒါအပြင်ဇန်နဝါရီလရက်ပိုင်းတွင်ကလည်းမိထီလာရှမ်းတဲလေတပ်စခန်းကနေဟုံးမလင်းကိုလိုက်ပါမယ်။ကျောင်းဆရာမတချို့ကိုလည်းဒုဗိုလ်မှူးကြီးအောင်ကျော်စွာနဲ့အဖွဲ့ကလေရင်ပေါ်ကိုလိုက်ပါစီးနှင်းခွင့်မပြုခဲ့တဲ့အတွက်ပြဿနာတွေဖြစ်ပွားခဲ့လို့လည်းသိရှိရပါတယ်။ကျောင်းဆရာမတွေအပါအဝင်ပြည်သူတွေစီကနေလေရင်စီးနှင်းကတောင်းခံခြင်းသာမကပဲလေရင်နဲ့တည်လာတဲ့စားသုံးကုန်ပစ္စည်းတွေကိုလည်းဟုံးမလင်းမြို့ပေါ်ကဈေးဆိုင်တွေမှာအမျက်တင်ရောင်းချတာကနေလေတပ်ကဒုဗိုလ်မှူးကြီးအောင်ကျော်စွာနဲ့အဖွဲ့ကစီးပွားဖြစ်နေရလို့လည်းသိရှိရပါတယ်။အဲဒီဖြစ်စဉ်ကိုလေတပ်အတွင်းအထက်လူကြီးတွေသိရှိပေမဲ့လည်းအမျိုးမျိုးသောအကြောင်းတွေပြကလိမ့်လေတင်ပြတာတက်လေရင်ကိုသူတို့နဲ့နှိစက်ရာဆွေမျိုးတွေကိုသာဦးစားပေးတင်ဆောင်တာနဲ့အောက်ခြေဝန်ထမ်းတွေပေါ်ဖိနှိပ်တာတွေကိုလှုပ်ဆောင်နေရလို့လည်းလေတပ်သတင်းမြစ်တွေစီကနေသိရပါတယ်ရှင်။
ဒီတစ်ခါမှာတော့မကွေးတိုင်းအထက်မင်းလာမြို့နယ်မှာစစ်တပ်ကလူငယ်9ဦးထက်မနည်းကိုစစ်မှုထမ်းစေခိုင်းဖို့အတွက်ပေါ်တာဆွဲဖမ်းဆီးသွားတယ်လို့ဖမ်းဆီးကလူငယ်တွေရဲ့မိသားစုဝင်တွေကရန်ကုန်ခေတ်သစ်ကိုပြပြပါရတယ်။ပြီးခဲ့တဲ့ဇန်နဝါရီလ23ရက်နေ့မနေ့ပိုင်းကနေညနေပိုင်းအချိန်ထိအထက်မင်းလာမြို့နယ်မလွန်မြို့တောင်ဦးကျေးရွာနယ်ညောင်ပင်သာဂိတ်တို့မှာအမှတ်30ကာကွယ်ရေးပစ္စည်းစက်ရုံကပ္ပစ30ကဘိုးမှုမြတ်သူမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနကဒုမြို့နယ်အုပ်ချုပ်ရေးမှုတို့အပါအဝင်ရဲပြူစောထီးတွေပူပေါင်းကလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးသွားတာလည်းဖြစ်ပါတယ်။အထက်မင်းလာမြို့နယ်မှာအဲ့ဒီအဖွဲ့ဟာနေရာ3နေရာခွဲပြီးလူငယ်တွေကိုလိုက်လံပေါ်တာဆွဲခဲ့တာဖြစ်ပြီးကနဦးသိရှိထားတဲ့အရာလူငယ်9ဦးဟာပေါ်တာဆွဲဖမ်းဆီးခံခဲ့ရတယ်လို့လည်းဖမ်းဆီးခံလူငယ်တွေရဲ့မိသားစုဝင်တွေကပြပါတယ်။အလားတူမွန်ပြည်နယ်မော်လမြိုင်မြို့မှာလည်းစစ်မှုထမ်းခိုင်းစေဖို့ဆိုပြီးလူငယ်အမျိုးသမီးစင်းတွေကိုလိုက်လံကောက်ယူနေတယ်လို့ဒေသနေပြည်သူတွေစီကနေသိရှိရပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ23ရက်နေ့ကမော်လမြိုင်မြို့မယန်းကုန်းရက်ကွက်နဲ့ရွှေမြိုင်တီရီရက်ကွက်တွေအတွင်းကအမျိုးသမီးလူငယ်တွေကိုရက်ကွက်အုပ်ချုပ်ရေးအဖွဲ့ကကိုရေးအချက်လက်တွေကောက်ယူပြီးစစ်မှုထမ်းရမယ်ဆိုပြီးအသိပေးသွားတယ်လို့လည်းသိရပါတယ်။မော်လမြိုင်မြို့မှာအရင်ကစစ်မှုထမ်းကြေးလို့ဆိုကပတ်စံကောက်ခံခဲ့ပေမဲ့လည်းအခုအခါမှာတော့စစ်မှုထမ်းဖို့အတွက်မဲနိုင်စနစ်နဲ့ပြန်လဲလွတ်ဆောင်မယ်လို့လည်းပြောဆိုလာတယ်လို့လည်းပြည်သူတွေကပြပါတယ်။ဒါအပြင်မွန်ပြည်နယ်မှာလည်းစစ်ကော်မရှင်လောင်ကစားဝိုင်းတွေဇက်ပွဲတွေကျင်းပကလူငယ်တွေကိုပေါ်တာဆွဲဖမ်းဆီးမှုတွေလှုပ်ဆောင်လာနေတယ်လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ကဇန်နဝါရီလ15ရက်နေ့မှာစစ်မှုထမ်းအပတ်စဉ်21ကိုဖွင့်လှစ်တော့မှာလည်းဖြစ်ပါတယ်ရှင်။ပဲခူးဝသတင်းတပုတ်ကိုကြည့်အောင်ပါပဲခူးတိုင်းကျိုးပင်ကောက်မြို့နယ်ရှမ်းကွင်းရွာအနီးတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာအကြမ်းဖက်စစ်တပ်ဟာကျေးရွာ3ရွာကိုဝင်ရောက်စီးနင်းကပြည်သူတွေကိုရွာပြင်ပေးမထွက်တော့ပဲရွာလုံးကျွတ်ပြည်သူတွေကိုဖမ်းဆီးစစ်ဆေးနေလို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြောပါရယ်ဇန်နဝါရီလ23ရက်နေ့မနေ့အစောပိုင်းမှာကျိုးပင်ကောင်မြို့နယ်တမိုင်ခန့်သာကွာဝေးတဲ့ရန်ကုန်ပြည်လမ်းအနီးကရှမ်းကွင်းကျေးရွာလမ်းစုံမှာအကြမ်းဖက်စစ်တပ်နဲ့တော်လှန်တပ်ဖွဲ့တွေကြားတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်တပ်ဘက်ကထိခိုက်သေဆုံးမှုများပြားကPDF ရဲဘော်3ဦးလည်းမြင့်မြတ်စွာကြာဆုံးခဲ့ရလို့သိရှိရပါတယ်။အဲဒီတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မှာအကြမ်းဖက်စစ်တပ်ကညောင်ပင်ကွင်းရွာကန့်ကြီးရွာနဲ့ကံလေးရွာတွေကိုဝင်ရောက်စီးနင်းပြီးပြည်သူတွေကိုရွာပြင်ကိုပေးမထွက်တော့ပဲဖမ်းဆီးထားကစုံစမ်းစစ်ဆေးမှုတွေလှုပ်ဆောင်နေရလို့လည်းသိရှိရပါတယ်။လက်ရှိအချိန်ထိအကြမ်းဖက်စစ်တပ်ကကြေးရွာတွေအတွင်းစစ်ဆေးမှုတွေဆက်လက်လှုပ်ဆောင်နေကပြည်သူတွေမှာရွာထဲမှာပိတ်မိနေစေဖြစ်တယ်လို့လည်းသိရှိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ကရန်ကုန်ပြည်လမ်းကစစ်တပ်ဂိတ်စခန်းတွေနဲ့တပ်စခန်းတွေမကြာခဏတိုက်ခတ်ခံနေရတာကြောင့်လမ်းပိုင်းမှာသွာလာခွင့်ကန့်သတ်ဖို့အတွက်ညအချိန်သွာလာတဲ့ကားတွေကိုလည်းမတင်ကားရင်ပြစ်ခတ်ဖမ်းဆီးဖို့နဲ့စစ်တပ်စခန်းတွေကင်းစခန်းတွေမှာလုံခြုံရေးအင်အားတွေပုံမတိုးမြင့်ကလှည့်ကင်းတွေပတ်ကင်းတွေနဲ့လုံခြုံရေးအထူးတင်းကျပ်ဖို့အပါအဝင်တိုက်ပွဲဖြစ်ပွားလာရင်စစ်ကူတွေအချိန်မီပေးဖို့လည်းညွှန်ကြားထားရလို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့ဘင်္ဂလားဒေ့ရှ်မြန်မာနှစ်နိုင်ငံနယ်စပ်မှာမြန်မာဘက်ကနေပြစ်ခတ်လိုက်တဲ့ကြီးထိမှန်ကဘင်္ဂလားဒေ့ရှ်ကလေးငယ်တို့ဒဏ်ရာရရှိမှုအတွက်မြန်မာစစ်တပ်ကိုစားပြုတန်အမတ်ကိုဘင်္ဂလားဒေ့ရှ်အစိုးရကခေါ်ယူသတိပေးခဲ့လို့သိရပါတယ်။ဇန်နဝါရီလ23ရက်နေ့ကဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီးဌာနကဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာမြန်မာတန်အမတ်ကျော်စိုးမိုးကိုခေါ်ယူတွေ့ဆုံပြီးကော့ဘဇားခရိုင်တက်ခနမြို့နယ်ဝစ်ခေါင်းကျေးရွာအုပ်စုအနီးကိုမြန်မာနိုင်ငံဘက်ကနေတနက်ကြည်စံတွေကြားရောက်ခဲ့မှုအပေါ်ကိုကန့်ကွက်ခဲ့တယ်လို့လည်းသိရှိရပါတယ်။မြန်မာစစ်တပ်ရဲ့ပြစ်ခတ်မှုအတွင်းမှာအသက်12နှစ်အရွယ်ရှိတဲ့ဘင်္ဂလားဒေ့ရှ်မိန်းကလေးငယ်တဦးဒဏ်ရာရှိခဲ့လို့လည်းသိရှိရပါတယ်။ဘင်္ဂလားဒေ့ရှ်ဘက်ကိုအဲ့လိုပြစ်ခတ်တာဟာနိုင်ငံတကာဥပဒေကိုပြောင်ပြောင်တင်းတင်းချိုးဖောက်တာဖြစ်ပြီးအိန္ဒိချင်းကောင်းပြည်သားတဲ့ဆက်ဆံရေးကိုအဟန့်အတားဖြစ်စေတယ်လို့မြန်မာတန်မတ်ကိုဘင်္ဂလားဒေ့ရှ်ကသတိပေးလိုက်တာလည်းဖြစ်ပါတယ်။အဲဒါကြောင့်နယ်စပ်ဖြတ်ကျော်ပြစ်ခတ်မှုတွေကိုရပ်တန့်ဖို့မြန်မာနိုင်ငံအနေနဲ့တာဝန်အပြည့်အဝယူပြီးလိုအပ်တဲ့အစီအမံတွေပြုလုပ်ရမှာဖြစ်တယ်လို့လည်းဘင်္ဂလားဒေ့ရှ်ဘက်ကပြောဆိုထားပါတယ်။မြန်မာစစ်တပ်နဲ့ရခိုင်ဒေသအခြေစိုက်လက်နက်ကိုင်အဖွဲ့တွေကြားဖြစ်ပွားနေတဲ့ကိစ္စရပ်တွေဟာ
ဘင်္ဂလားဒေ့ရှ်ပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်နဲ့လောက်ကင်စားတောက်မှုတွေကိုဘယ်နည်းနဲ့မှမထိခိုက်စေဖို့လိုအပ်တယ်လို့လည်းဘင်္ဂလားဒေ့ရှ်ဘက်ကပြောပါတယ်စစ်တပ်ကိုစားပြုမြန်မာတပ်အမတ်ကအလားတူဖြစ်စဉ်မျိုးထပ်မံမဖြစ်ပွားစေဖို့အတွက်အစီအမံတွေလှုပ်ဆောင်သွားမယ်လို့လည်းအာမခံခဲ့ပြီးဒဏ်ရာရှိသူနဲ့မိသားစုစီကိုစာနာစိတ်နဲ့စိတ်မကောင်းဖြစ်ရတယ်လို့လည်းပြောဆိုခဲ့ကြောင်းသိရပါတယ်ရှင်ချင်းပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ချင်းပြည်နယ်ဖလန်းမြို့နယ်လန်တဲကျေးရွာကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်နေအိမ်တွေပျက်စီးခဲ့ရလို့ဒေသပြည်သူတွေကရန်ကုန်ခေတ်သစ်ကိုပြပြပါရတယ်။ဇန်နဝါရီလ14ရက်နေ့မနက်ပိုင်းကဖလန်းမြို့နယ်လန်တဲကျေးရွာကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းမှာပြည်သူတွေဟာထိခိုက်မှုမရှိခဲ့ပေမဲ့လည်းနေအိမ်တွေပျက်စီးသွားတယ်လို့လည်းသိရှိရပါတယ်။အလားတူဇန်နဝါရီလ17ရက်နေ့ကလည်းဖလန်းမြို့နယ်တီးပွားကျေးရွာကတိုက်နယ်စေယုံကိုအကြမ်းဖက်စစ်တပ်ဟာ Jet Fighter တစ်စီးနဲ့ဘုံကျဲတိုက်ခိုက်ခဲ့ရမှာပြည်သူတွေထိခိုက်မှုမရှိပေမဲ့လည်းစေယုံအဆောက်အုံတွေထိမှန်ပျက်စီးသွားခဲ့ရလို့လည်းသိရပါတယ်။ဒါအပြင်ဇန်နဝါရီလ9ရက်နေ့ကလည်းအကြမ်းဖက်စစ်တပ်ဟာခါမြို့နယ်ရန်ကျေးရွာကိုလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ကျေးရွာအတွင်းကနေအိမ်တွေမီးလောင်ပြကျခဲ့ရလို့လည်းသိရပါတယ်ရှင်။ဒီတစ်ခါမှာတော့စကိုင်းတိုင်းကျွန်းလှမြို့နယ်အနောက်ချမ်းကကျေးရွာတွေကိုအကြမ်းဖက်စစ်တပ်ကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲလေရင်နဲ့9ကြိမ်ဘုံကျဲတိုက်ခိုက်ခဲ့လို့ကျွန်းလှတက်ကြွလှုပ်ရှားသူများအဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်ကိုပြောပါရယ်ဇန်နဝါရီလ14ရက်နေ့နေ့လယ်ပိုင်းကတရဦးလေတပ်ကနေတက်လာတဲ့အကြမ်းဖက်စစ်တပ်ရဲ့ Jet Fighter 2စီးကကျွန်းလှမြို့နယ်အနောက်ချမ်းကကျေးရွာတွေကိုတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ9ကြိမ်တိုက်ခိုက်ခဲ့လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ရဲ့ဘုံကျဲတိုက်ခိုက်မှုအတွင်းမှာပြည်သူတွေထိခိုက်မှုရှိမရှိကိုအတီးပြုတ်နိုင်ခြင်းမရှိသေးဘူးလို့လည်းဆိုထားပါတယ်။အဲဒါအပြင်စကိုင်းတိုင်းဝက်လက်မြို့နယ်ရေကမိုးရွာကိုလည်းအကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးဝင်ရောက်ပြီးနေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တယ်လို့ဝက်လက် Informational Network တာဝန်ခံကိုမုံတိုင်းကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်ပြီးခဲ့တဲ့ဇန်နဝါရီလ23ရက်နေ့ညနေပိုင်းအချိန်ကဝက်လက်မြို့နယ်အရှိမြောက်ချမ်းထုံးမိုရွာနဲ့ရှားကွဲရွာတို့မှာရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်ဟာရေကမိုးရွာတွေကိုဝင်ရောက်စီးနင်းပြီးပြည်သူပိုင်နေအိမ်တွေကိုမီးရှို့ဖျက်ဆီးသွားတာလည်းဖြစ်ပါတယ်အကြမ်းဖက်စစ်တပ်ရဲ့မီးရှို့ဖျက်ဆီးမှုကြောင့်နေအိမ်ပျက်စီးမှုအရေးအတွက်ကိုအတီးပြုတ်နိုင်ခြင်းမရှိသေးပဲရွာလုံးကျွတ်ဟာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့လည်းသိရှိရပါတယ်။ဒါအပြင်ဝက်လက်မြို့နယ်အရှိချမ်းကကမ်းပြူရွာနဲ့မော်ဦးရွာကိုလည်းအင်အား150ခန့်ပါတဲ့အကြမ်းဖက်စစ်တပ်စစ်ကြောင်းနဲ့ရွာသစ်ရွာရေကမိုးရွာတို့ကိုလည်းအင်အား200ခန့်ပါတဲ့အကြမ်းဖက်စစ်တပ်ကစစ်ကြောင်းထိုးနေတာဖြစ်တယ်လို့လည်းသိရှိရပါတယ်။အဲဒါကြောင့်ထုံးပိုရွာရှားကွဲရွာရေကမိုးရွာရွာသစ်ရွာလှိပုတ်စိတ်ရွာတစ်စိန်ရွာကူကြီးရွာငပက်ချောင်းရွာတရက်ပင်ရွာရေလယ်မော်ရွာမှုတ်ဦးရွာကမ်းဖြူရွာရတာရွာမင်းရွာတောင်ရွာအင်တောင်းရွာရှိမကားရွာငရဲရွာစေရောရွာနဲ့ငါးတိုက်တောင်ရွာကထောင်နဲ့ချီတဲ့ပြည်သူတွေဟာဘေးလွတ်ရွာကိုထွက်ပြေးတင်းရှောင်နေရတယ်လို့လည်းသိရပါတယ်ရှင်။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးကြပါမယ်။အမေရိကန်မှာအစိုးရထောက်ပံ့ကြေးယူနိုင်ကြေးရှိတယ်လို့ဆိုကမြန်မာနိုင်ငံအပါအဝင်85နိုင်ငံကနိုင်ငံသားတွေအတွက်အခြေချဗီဇာတွေထုတ်ပေးမှုတွေကိုရပ်ဆိုင်းလိုက်ကြောင်းအမေရိကန်အစိုးရကသတင်းထုတ်ပြန်ကြေညာလိုက်ပါတယ်။အမေရိကန်ပြည်ထောင်စုမှာလာရောက်အခြေချမဲ့နိုင်ငံသားတွေဟာအမေရိကန်အစိုးရရဲ့လူမှုဖူလုံရေးနဲ့အများပြည်သူဆိုင်ရာထောက်ပံ့ကြေးတွေကိုမှီခိုပြီးနေထိုင်ကြမှာကိုစိုးရိမ်တဲ့အတွက်ကြောင့်မြန်မာ၊ရုရှား၊အာဖဂန်နစ္စတန်၊အီရန်နဲ့ဆိုမာလီယာအပါအဝင်နိုင်ငံပေါင်း85နိုင်ငံကနိုင်ငံသားတွေကိုအခြေချဗီဇာထုတ်ပေးတာကိုယာယီရပ်ဆိုင်းထားမယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနကဗုဒ္ဓဟူးနေ့မှာကြေညာလိုက်ပါတယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးမာကိုရူဘီရိုဦးဆောင်တဲ့နိုင်ငံခြားရေးဝန်ကြီးဌာနကပြောတာကတော့အမေရိကန်ပြည်သူတွေရဲ့ဓနဥစ္စာတွေကိုအလွဲသုံးစားပြုလုပ်ပြီးအစိုးရစီကနေအလကားယူနေထိုင်မဲ့သူတွေကိုတားဆီးဖို့ဖြစ်တယ်လို့လည်းဆိုထားပါတယ်။အမေရိကန်ရဲ့လူဝင်မှုကြီးကြပ်ရေးစနစ်ကိုအလွဲသုံးစားလုပ်နေတာတွေကို
အဆုံးသတ်လိုက်ပြီလို့လည်းထုတ်ပြန်ချက်မှာပါရှိထားပါတယ်။အမေရိကန်မှာအမြဲတမ်းနေထိုင်ဖို့လျှောက်ထားသူတွေဟာဇန်နဝါရီလ21ရက်နေ့ကနေစတင်ပြီးအခြေချဗီဇာထုတ်ပေးမှုကိုရပ်ဆိုင်းခံရမှာဖြစ်ပါတယ်။အလဲပတ်ဗီဇာသို့မဟုတ်ခီးသွားဒါမှမဟုတ်စီးပွားရေးဗီဇာလျှောက်ထားသူတွေကိုတော့အခုအမိန့်ကမတက်ရောက်သေးဘူးလို့လည်းသိရပါတယ်။ဘာကြောင့်လဲဆိုတော့2026ခုနှစ်ကမ္ဘာဖလားနဲ့2028ခုနှစ်အိုလံပစ်ပွဲတွေအတွက်ဧည့်သည်တွေလိုအပ်နေလို့လည်းဖြစ်ပြီးဒါပေမဲ့လည်းသူတို့ကိုလည်းအစိုးရထောက်ပံ့ကြေးယူနိုင်ကြေးရှိမရှိကိုအသေးချာစစ်ဆေးဖို့ညွှန်ကြားထားတာလည်းဖြစ်ပါတယ်။ အမေရိကန်ဗီဇာအရာရှိတွေအနေနဲ့လျှောက်ထားသူရဲ့အသက်ကျန်းမာရေးမိသားစုအခြေအနေငွေကြေးချမ်းသာမှုပညာအရေးချင်းနဲ့ကျွမ်းကျင်မှုအင်္ဂလိပ်စာကျွမ်းကျင်မှုတွေကိုစစ်ဆေးရမှာလည်းဖြစ်ပါတယ်။အရေးကြီးဆုံးကတော့လျှောက်ထားသူဟာအမေရိကန်မှာအစိုးရစီကအထောက်ပံ့မယူပဲကိုခြေထောက်ပေါ်ကိုရက်တည်နိုင်ကြောင်းတက်တည်ပြရမှာလည်းဖြစ်ပါတယ်။ဒါတလုံးမှာတော့အခြေချဗီဇာပိတ်ပင်ခံရတဲ့နိုင်ငံတွေကတော့အာဖဂန်နစ္စတန်၊ဘင်္ဂလားဒေ့ရှ်၊မြန်မာ၊ကမ္ဘောဒီးယား၊လာအို၊ပါကစ္စတန်၊ရုရှားထိုင်းစတဲ့နိုင်ငံပေါင်း85နိုင်ငံကဖြစ်နေပါတယ်။အမေရိကန်သမ္မတထရန့်ရဲ့ဒုတိယသက်တမ်းမှာလူဝင်မှုကြီးကြပ်ရေးကိုအလွန်တင်းကျပ်လိုက်တာဖြစ်ပြီးအမေရိကန်မှာအလုပ်ပြီးကိုယ့်ဘာသာကိုရပ်တည်နိုင်မဲ့သူတွေကိုပဲဗီဇာပေးဖို့ဦးတည်နေတာလည်းဖြစ်ပါတယ်။ဒီဗီဇာရပ်ဆိုင်းမှုဟာမြန်မာနိုင်ငံကနေအမေရိကန်ကိုအမြဲတမ်းသွားနေထိုင်ဖို့ပြင်ဆင်နေသူတွေဥပမာ green card ဒါမှမဟုတ်မိသားစုခေါ်စာနဲ့သွားမဲ့သူတွေအတွက်အကြီးအကျယ်ထိခိုက်နိုင်တာလည်းဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အီရန်နိုင်ငံမှာဖြစ်ပွားနေတဲ့ဆန္ဒပြပွဲတွေအတွင်းမှာလူသက်နေရာတွေဟာရပ်တန့်သွားပြီဖြစ်တယ်လို့အဖမ်းခံရတဲ့ဆန္ဒပြသူတွေကိုကွပ်မျက်မဲ့အစီအစဉ်လည်းရှိတော့မှာမဟုတ်ဘူးလို့သမ္မတဒေါ်နယ်ထရန့်ကဗုဒ္ဓဟူးနေ့မှာပြောကြားလိုက်ပါတယ်။ဒါဟာအီရန်ဘက်ကအလွန်အရေးကြီးတဲ့ရင်းမြစ်တွေစီကနေသိရတာဖြစ်တယ်လို့လည်းဆိုထားပါတယ်။အမေရိကန်အိမ်ဖြူတော်မှာပြုလုပ်တဲ့အခမ်းအနားတစ်ခုအတွင်းမှာထရန့်ကအီရန်မှာလူသက်နေရာတွေရပ်သွားပြီလို့ကျွန်တော်တို့ကိုပြောထားပါတယ်။အစကတော့ဒီနေ့မှာကွပ်မျက်မှုတွေအများကြီးလုပ်ဖို့ရှိခဲ့ပေမဲ့လည်းအခုတော့လုပ်တော့မှာမဟုတ်ဘူးလို့လည်းပြောကြားခဲ့ပါတယ်။ဒါပေမဲ့ထရန့်ကတော့ဒါဟာအမှန်ဖြစ်ပါစေလို့မျှော်လင့်ကြောင်းဘသူသိမှလည်းဟုတ်တယ်မလားလို့လည်းထည့်သွင်းပြောဆိုခဲ့ပါတယ်။အီရန်ပေါ်စစ်ရေးရတိုက်ခိုက်ဖို့ရှိမရှိမေးမြန်းရမှာတော့ထရန့်ကရှစ်ဆက်ပြီးဘာတွေဖြစ်လာမလဲဆိုတာကိုစောင့်ကြည့်သွားမယ်လို့ပဲဖြေကြားခဲ့ပြီးစစ်ရေးအရေးယူမှုကိုပယ်ဖျက်လိုက်ပြီလို့လည်းအတိအကျမပြောခဲ့ပါဘူး။လူခွင့်ရေးတက်ကြွလှုပ်ရှားသူများအေဂျင်စီ HRAN ရဲ့နောက်ဆုံးထုတ်ပြန်ချက်အရအီရန်မှာ18ရက်ကြာလာပြီဖြစ်တဲ့ဆန္ဒပြပွဲတွေအတွင်းမှာလူပေါင်း2582ဦးဟာတေဆုံးသွားခဲ့ပြီဖြစ်ကြောင်းလည်းသိရပါတယ်။အဲ့ဒီအထဲမှာအရွယ်ရောက်ပြည်သူဆန္ဒပြသူ2403ဦးအသက်18နှစ်အောက်ကလေး12ဦးအစိုးရဘတ်တော်သား148ဦးတို့ပါဝင်နေပါတယ်။ဒဏ်ရာရရှိသူပေါင်း1134ဦးရှိပြီးအဖမ်းခံရသူပေါင်းဟာ18139ဦးအထိရှိနေပါတယ်။ဒီအခြေအနေတွေတင်းမာနေတဲ့အတွက်ကာတာနိုင်ငံကလေးတဲ့စခန်းကအမေရိကန်ဝန်ထမ်းတချို့ကိုဗုဒ္ဓဟူးနေ့ညနေပိုင်းမှာဘေးလွတ်ရာကိုရွှေ့ပြောင်းဖို့အတွက်ညွှန်ကြားထားတယ်လို့လည်းအမေရိကန်အရာရှိတဦးကအတည်ပြုထားပါတယ်။ထိုင်း၊အီတလီ၊ပိုလန်နဲ့စပိန်နိုင်ငံတွေကလည်းသူတို့ရဲ့နိုင်ငံသားတွေကိုအီရန်ကနေချက်ချင်းထွက်ခွာဖို့အကြံပြုထားပါတယ်။အီရန်တရားရေးဌာနအကြီးအကဲကတော့ဆန္ဒပြသူတွေကိုအမြန်ဆုံးစစ်ဆေးပြီးကွပ်မျက်မှုတွေလည်းလှုပ်ဆောင်သွားမယ်လို့အစောပိုင်းမှာပြောကြားထားပါတယ်။အီရန်အစိုးရကအခုဆန္ဒပြပွဲတွေကိုအမေရိကန်နဲ့အစ္စရေးတို့နောက်ွယ်ကကြိုးကင်နေတဲ့အကြမ်းဖက်မှုဖြစ်သတ်မှတ်ထားဆဲလည်းဖြစ်ပါတယ်။အမေရိကန်သမ္မတထရန့်ကတော့ဒီအခြေအနေတွေပြန်ငြိမ်သွားပြီလို့ပြောနေပေမဲ့လည်းမြေပြင်မှာတော့သေဆုံးသူအရေအတွက်ဟာတိုးလာနေတာဖြစ်ပြီးစစ်ရေးရတင်းမာမှုတွေကတော့အမြင့်ဆုံးအဆင့်မှာရှိနေဆဲလည်းဖြစ်ပါတယ်ရှင်။အခုနောက်ဆုံးတက်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ဒိမတ်ပိုင် Greenland ကျွန်းကိုအမေရိကန်ကပိုင်ဆိုင်ရမယ်ဆိုတဲ့သမ္မတထရန့်ရဲ့တောင်းဆိုချက်ကြောင့်ဖြစ်ပေါ်လာတဲ့တင်းမာမှုတွေကိုဖြေရှင်းဖို့အတွက်ဒိမတ်နဲ့ Greenland နိုင်ငံခြားရေးဝန်ကြီးတွေဟာအမေရိကန်ဒုသမ္မတနဲ့နိုင်ငံခြားရေးဝန်ကြီးတို့နဲ့အိမ်ဖြူတော်မှာတွေ့ဆုံဆွေးနွေးခဲ့ကြပါတယ်။ဒိမတ်နိုင်ငံခြားရေးဝန်ကြီးကဆွေးနွေးပွဲအပြီးမှာကျွန်တော်တို့အမေရိကန်ရဲ့သဘောထားကိုပြောင်းလဲအောင်မလုပ်နိုင်ခဲ့ဘူး။သမ္မတဟာ Greenland ကိုသိမ်းပိုက်လိုတဲ့ဆန္ဒရှိနေတာရှင်းပါတယ်။အဲဒါကြောင့်ကျွန်တော်တို့ကြားမှာအခြေခံကြသဘောထားကွဲလွဲမှုတွေရှိနေသေးပါလို့ပုံပွင့်လင်းလင်းပြောကြားခဲ့ပါတယ်။ဆွေးနွေးပွဲမတိုင်ခင်မှာပဲထရန့်ကသူ့ရဲ့ Truth Social လူမှုကွန်ရက်ကနေ
Greenland ဟာအမေရိကန်လက်ထဲမရောက်ရင်ဘလို့မှလက်မခံနိုင်စရာပဲလို့ရေးသားခဲ့ပါသေးတယ်။သူတိဆောက်မဲ့ရွှေအောင်အမိုးခုံးလို့ခေါ်တယ်။ဒုံခွဲကာကရေးစနစ်အတွက် Greenland ဟာမရှိမဖြစ်လိုအပ်တယ်လို့လည်းသူကဆိုထားပါတယ်။အမေရိကန်နဲ့ဒိန်းမတ်နိုင်ငံကြားသဘောထားချင်းမတိုက်ဆိုင်ပေမဲ့လည်းနှစ်ဦးနှစ်ဖက်စလုံးကသဘောထားကွဲလွဲမှုကိုလက်ခံပြီးရှေ့ဆက်ဖို့သဘောတူညီခဲ့ကြပါတယ်။အမေရိကန်ရဲ့လုံခြုံရေးဆိုင်ရာစိုးရိမ်မှုတွေကိုဒိန်းမတ်ရဲ့အချုပ်အခြာအာဏာမထိခိုက်စေပဲဘယ်လိုဖြည့်ရှင်းမလဲဆိုတာကိုရှာဖွေဖို့အတွက်ထိပ်သီးလုပ်ငန်းအဖွဲ့တစ်ခုကိုဖွဲ့စည်းလိုက်ပြီးလာမယ့်သတင်းပတ်တွေအတွင်းမှာစတင်တွဲဆုံဖို့ဆုံးဖြတ်ခဲ့ကြပါတယ်။အမေရိကန်ရဲ့ချင်းချောက်မှုတွေရှိနေချိန်မှာပဲဒိန်းမတ်က Greenland မှာစစ်ရေးလှုပ်ရှားမှုတွေကိုတိုးမြင့်မယ်လို့ကြေညာလိုက်ပါတယ်။ဂျာမနီ၊ဆွီဒင်နဲ့နော်ဝေနိုင်ငံတွေကလည်းသူတို့ရဲ့စစ်ဘက်အရာရှိတွေကို Greenland ကျွန်းစီကိုစတင်စစ်လွတ်နေပြီဖြစ်ကြောင်းသိရပါတယ်။ဒိန်းမတ်နဲ့ Greenland ဘက်ကကျွန်းကိုမရောင်းနိုင်ဘူးဆိုတဲ့သူတို့ရဲ့ red line မကြော်ရမယ်မြင်းကိုအတိအကျပြောခဲ့ပေမဲ့လည်းအမေရိကန်ဘက်ကလည်းသိမ့်ပိုက်လိုတဲ့သဘောထားကိုလုံးဝမစွန့်လွတ်သေးတာကြောင့်အခြေအနေဟာလည်းတင်းမာနေဆဲဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါကတော့ရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်ရှင်ကျွန်မမြပါ